မင်္ဂလာပါကျွန်တော်ဒီနေ့ NH ရဲ့ basic modeling သင်ခန်းစာလေးအနေနဲ့ဒီပုံလေးကိုကျွန်တော်တို့ tutorial 30ပေါ့နော် tutorial 73နဲ့ကျွန်တော်ဆွဲပြမယ်ဒီဥစ္စာလေးကိုကျွန်တော်တို့ review အနေနဲ့သုံးနိုင်တယ်ဥပမာဆိုတော့ကျွန်တော်ဒီမှာဒီဟာကို center အနေနဲ့ကျွန်တော်တို့ထားပြီးတော့ဒီဥစ္စာကြီးတစ်ခုလုံးကိုကျွန်တော်ဒါကြီးကို rotate လုပ်ပြီးပတ်လိုက်လို့လည်းရတယ်နော်အဲ့လိုမျိုးပဲねကျွန်တော်တို့ဒီမှာဒါကို center အနေနဲ့ထားပြီးတော့ဒါကိုပတ်လိုက်လည်းရတယ်ပေါ့နော်ဒီဥစ္စာလေးကိုဒါ review လေးလုပ်လို့ရတယ်ပေါ့နော် okay အဲ့ဆိုရင်ကျွန်တော်ဒါလေးကိုဆွဲကြည့်အောင်နော်ဆွဲမယ်ဆိုရင်ကျွန်တော် new ပေါ့နော် new လုပ်လိုက်မယ်ဒီမှာ unit ကို millimeter model ပြီးရင်ဒီမှာ model name ကို tutorial 30ပေါ့နော်ပြီးရင်ကျွန်တော်တို့ save လုပ်တဲ့ folder နေရာပေါ့နော်အဲဆိုရင်ရွေးပေးလိုက်မယ် okay လိုက်မယ် okay လိုက်မယ်ပြီးတော့ဒါလေးကိုကျွန်တော်တို့ sketch ပေါ့နော် sketch လုပ်မယ် right plane မှာပဲဆက်မယ်နော် right plane okay profileကျွန်တော် fillet လေးနောက်မှာဆက်မယ်နော်ပုံချမ်းလေးကိုပဲရင်ဆက်မယ်ဒီလေးဖြစ်မယ်ပြီးရင်ဒါကဒီအောက်ခြေဖြစ်မှာနော်ပြီးရင်ဒီမှာဒီလိုမျိုးမဖြစ်ဘူးဆိုလည်းရတယ်ကျွန်တော်ပြီးမှပြင်လို့ရတယ်နော်ပြီးရင် origin လေးဖြစ်မယ်ဒီ origin လေးဖြစ်မယ်နော်ဒီမှာ origin တွေမှာအဲ့လိုမျိုးမဖြစ်ဘူးဖြစ်နေရတယ်နော် enter လိုက်မယ်ဒီမှာ motion ဒီမှာ point ကြီးအဲ့ point ကိုကျွန်တော်ဒီမှာ stationary point ရတယ်မှာ origin ကိုရွေးပြလိုက်မယ်နော်အဲ့ဒါဆိုရင် okay လိုက်မယ်အဲ့ဒါပိတ်သွားရင်နော်ဒီမှာဒါလည်းအောက်ကိုကျွန်တော်ရွှေ့လို့ရတယ်နော် collinear ပေါ့နော် collinear motion ဖြစ်နေတာဒါဖြစ်တယ်ပြီးရင် stationary ကကျွန်တော်ဒါလေးဖြစ်တယ် okay လိုက်မယ်ရသွားပြီဆိုကျွန်တော်ဒါလေး dimension ပေးမယ် dimension ပေးမယ်ဆိုတော့ကျွန်တော်ဒါလေးကို insert ပေးလိုက်မယ်နော်ဒါလေးကိုကျွန်တော်တို့22လို့ပေးလိုက်မယ်22 enter လိုက်မယ်ဒါကို yes ပေးလိုက်မယ်ဒါဆိုသူ့လိုဒီမှာ scale ကိုချုပ်သွားရင်နော်အဲ့ဒါကိုကျွန်တော်ဒီမှာ fit လုပ်လိုက်မယ်ပြီးတော့ဒီဥစ္စာကိုပေးမယ်30ဖြစ်မယ် party ဒီကနေဒီက4ဖြစ်မယ်4ပြီးရင်ဒါလေးကကျွန်တော်တို့20ဖြစ်မယ်20ပေါ့နော်ဒီကနေပြီးတော့ဒီကြီးက25ဖြစ်မယ်25နော်ပြီးတော့ဒီကနေပြီးတော့ဒီကြီးက4ဖြစ်မယ်4ဒီကနေဒီကြီးကတော့10ဖြစ်မယ်10ဒီကနေဒီကြီးက16ဖြစ်မယ်60ပေါ့နော်အနံနေပေါ့အနံနေကဒါ20နေရသွားပြီပြီးရင်ဒီဥစ္စာပေါ့နော်ဒီကနေပြီးတော့ဒီကြီးပေါ့နော်36ဖြစ်မယ်36ဒီဥစ္စာကျွန်တော်42ဖြစ်မှာပေါ့နော်ဒီကနေပြီးတော့ကျွန်တော်ဒီကြီးပေါ့နော်အဲ့ဒါ42ဖြစ်မယ် lemon sweet လေးကိုနှိပ်လိုက်မယ်နော် okay အဲ့ဒါဆိုတော့ကျွန်တော်ဒီမှာဒါက full လေးတစ်ပိုင်းဖြစ်သွားပြီအဲ့ဒါကို finish လိုက်မယ်နော်ပြီးရင်မှာ fit လိုက်မယ်နော် fit လိုက်ပြီးတော့ဘာလုပ်မလဲကျွန်တော် revolt လုပ်ပြန်မယ် revolt ပေါ့နော် revolt နော် reset လုပ်လိုက်မယ်နော် slap cut ကကျွန်တော်ဒါကြီးတစ်ခုလုံးရွေးမယ်နော် specify button ဆိုကျွန်တော်တို့ဒီတစ်ခုကိုရွေးပြီးလို့ရတယ်ဒါမှမရွေးဘူးเนาะကျွန်တော်ဒီမှာ 𝐓𝐷 ကိုကျွန်တော်ရွေးလိုက်မယ် 𝐓𝐷 เนาะအဲ့ဒါဆိုရင်ပြီးတော့ specify point ကိုလည်းကျွန်တော်ဒီမှာ origin ရှိ origin ရွေးလိုက်မယ်เนาะအဲ့ဒါဆိုရင်သူကဒီလိုမျိုးပတ်သွားဖြစ်တယ်ဆိုတော့ဒါလေးကိုနေလိုက်မယ်အဲ့ဒါဆိုရင်လိုချင်ဖြစ်သွားတယ်အဲ့တော့အဲ့လိုမဟုတ်သေးဘူးเนาะဒါကိုပြန်ပြင်ခြင်းနေပြန်ပြင်နေဆိုရင်ပြီးရင်ကျွန်တော်ဒါကို reset လိုက်မယ် reset ပြီးတော့ select cap ကိုဒါကိုပဲရွေးတယ်ရွေးပြီးတော့ specify button ကိုကျွန်တော်ဒီတခါမှာဒီအောင်မဟုတ်တော့ဘူးねကျွန်တော်ဒီဥစ္စာကိုပတ်ကြည့်မယ်เนาะဒါကိုပတ်ကြည့်မယ်ဟောအဲ့ဆိုရင်လည်းဒီလိုပုံစံဖြစ်မယ်ပေါ့เนาะ specify point ရတယ်ကျွန်တော်ဒီမှာ origin ဖြစ်မှာပေါ့เนาะဟုတ်ပြီเนาะအဲ့ဒါကိုကျွန်တော်တို့ show result ကိုကြည့်ကြည့်မယ်ဒီလိုပုံစံဖြစ်သွားမှာပေါ့เนาะကျွန်တော်ဒီတိုင်းပဲထားလိုက်မယ် okay လိုက်မယ်เนาะ home သွားလိုက်မယ်ပြီးတော့ဒီတိုင်းသွားလိုက်မယ်ပြီးရင်ဒါကို refit လိုက်မယ်ပြီးရင်ဒီဥစ္စာရှိတယ်ဒီ scat ကိုကျွန်တော် hide လိုက်မယ်ပြီးရင်ဒီ coordinate system ကို hide လိုက်မယ်ဒါကိုကျွန်တော်တို့ဒီမှာလိုသွားလိုက်မယ်เนาะပြီးရင်ကျွန်တော်တို့ဒီ view မှာသွားကြည့်လို့ရတယ် view မှာเนาะ session လုပ်လို့ရတယ်ပေါ့เนาะ edit session เนาะ edit session ကျွန်တော်ဒီ plane တိုင်းမဟုတ်ဘူးဆိုရင်ဒီ plane တိုင်းကြည့်မှာလားမဟုတ်ဒီ plane တိုင်းပေါ့เนาะအဲ့ plane တိုင်းကျွန်တော်ကြည့်မှာပေါ့เนาะဒီ plane တိုင်းကြည့်လို့ရတယ်ကျွန်တော် okay လိုက်မယ်เนาะဒါဆိုရင်ဒီမှာကျွန်တော်တို့ review ပတ်ခဲ့တဲ့ session ဖြစ်တယ်ပေါ့เนาะဒီဥစ္စာကိုလုပ်ချင်တယ်ဆိုရင်ကျွန်တော်ဒါလေးကိုနှိပ်ပြလိုက်ဒါဆိုရင်တော့ကျွန်တော်ဒီနေ့ပြပြခဲ့တဲ့ tutorial 73ကိုဒီ tutorial 73မှာဆိုရင်ကျွန်တော်တို့ review လေးပတ်တာပေါ့နော်အဲ့ဒါလေးကိုလုပ်တတ်သွားလိမ့်မယ်လို့ထင်ပါတယ်နော် issue ပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်